ဒီနေ့မှာတော့ကမ္ဘာပေါ်မှာငွေကြေးအမြင်ကိုပြောင်းလဲများဆုံးဖြစ်စေခဲ့တဲ့ Robert Kiyosaki ရဲ့ Rich Dad Poor Dad စာအုပ်နှစ်ချုပ်ကိုရှင်းပြပေးသွားမှာဖြစ်ပါတယ်။ဒီစာအုပ်ကငွေနဲ့ပတ်သက်ပြီးကျမတို့ကျောင်းမှာမသင်ခဲ့ရတဲ့အမှန်တရားတွေကိုဖော်ထုတ်ပြသထားပါတယ်။စာရေးသူ Kiyosaki မှာပညာတတ်ဝင်ငွေကောင်းတဲ့အဖေရင် Poor Dad နဲ့ကျောင်းပညာသိပ်မတတ်ပေမဲ့လုပ်ငန်းရှင်တစ်ဦးဖြစ်တဲ့တငယ်ချင်းရဲ့အဖေ Rich Dad ဆိုပြီးဖခင်နှစ်ဦးရှိခဲ့ပါတယ်။ဒီဖခင်နှစ်ဦးရဲ့မတူညီတဲ့ငွေကြေးဆိုင်ရာတန်တဲ့ဆုံးမမှုတွေကနေရရှိလာတဲ့သင်ခန်းစာတွေပဲဖြစ်ပါတယ်။အခန်းတစ်ဆင်းရဲသူနဲ့ချမ်းသာသူတို့၏ကွာခြားသောအတွေးပုံစံပထမဦးဆုံးနဲ့အရေးကြီးဆုံးသင်ခန်းစာကတော့ချမ်းသာသူတို့ဒီငွေအတွက်အလုပ်မလုပ်ကြခြင်းပါ။ဆင်းရဲရဲ့ဖေဖေကတော့ကျောင်းကောင်းကောင်းတက်ဝဲရအောင်လို့အလုပ်ကောင်းကောင်းရအောင်လုပ်ပြီးလုံခြုံတဲ့ဘဝတစ်ခုတည်ဆောက်လို့အမြဲပြောခဲ့ပါတယ်။ချမ်းသာရဲ့ဖေဖေကတော့ပတ်စံကိုဘယ်လိုသုံးရမလဲဘယ်လိုရင်းနှီးမြှုပ်နှံရမလဲဆိုတဲ့ငွေကြေးပညာကိုသင်ယူပြီးငွေကိုကိုယ့်အတွက်အလုပ်လုပ်ခိုင်းမှုသင်ပေးခဲ့ပါတယ်။ဆင်းရဲတဲ့သူနဲ့လူလက်တန်းသားတွေဟာကြွပြေးလန်း The Rat Race ထဲမှာလက်ပတ်နေရတယ်လို့ Kiyosaki ကဆိုပါတယ်။သူတို့ဟာအကျွေးဆက်ဖို့အိမ်ရေးစားဆက်ဖို့အတွက်ပတ်စံပိုရဖို့စ조사ပြီးပိုလုပ်ကြပါတယ်။ဝင်ငွေတက်လာတဲ့ညကုန်ကျစရိတ်တွေအိမ်ကြီးကားအသစ်တွေလည်းတက်လာပြီးနောက်ဆုံးမှာငွေကြေးပူပန်မှုတွေကနေဘယ်တော့မှမလွတ်မြောက်နိုင်တော့ပါဘူး။ချမ်းသာတဲ့သူတွေကတော့ဒီကြောက်ရွံ့မှုနဲ့လောဘတန်မြာတွေကနေလွတ်မြောက်ဖို့အတွက်ပတ်စံကိုဘယ်လိုရင်းနှီးမြှုပ်နှံရမလဲဆိုတာကိုအာရုံစိုက်ကြပါတယ်။အခန်းနှစ်ပိုင်ဆိုင်မှု assets နဲ့အကျွေး liabilities ကိုခွဲခြားပါ။ဒီစာအုပ်ရဲ့အတန်းလုံးကတော့ assets ပိုင်ဆိုင်မှုနဲ့ liabilities အကျွေးတာဝန်ကိုတိတိကျကျခွဲခြားသိမြင်ဖို့ပါပဲ။ပိုင်ဆိုင်မှုဆိုတာကိုယ့်ရဲ့အိတ်ကပ်ထဲကိုပတ်စံဝင်လာစေတဲ့အရာဖြစ်ပါတယ်။ဥပမာငှားစားဖို့ဝယ်ထားတဲ့အိမ်ချမ်းမြေရှယ်ယာကိုယ်ပိုင်လုပ်ငန်းအကျွေးဆိုတာကတော့ကိုယ့်ရဲ့အိတ်ကပ်ထဲကနေပတ်စံထွက်သွားစေတဲ့အရာဖြစ်ပါတယ်။ဥပမာကိုနေဖို့အတွက်ဝယ်ထားတဲ့အကျွေးတင်နေတဲ့အိမ်ကားအရစ်ကြအကျွေးဝယ်ကတ်စသဖြင့်ပါ။ဆင်းရဲသူလူလက်တန်းသားတို့ရဲ့ငွေစစ်စစ်မှုပုံစံကဝင်ငွေလာစာကနေကုန်ကျစရိတ်များအိမ်ငှားကကားအရစ်ကြနဲ့အဆုံးသတ်ပါတယ်။ချမ်းသာသူတို့ရဲ့ငွေစစ်စစ်မှုပုံစံကတော့ဝင်ငွေလာစာကနေပိုင်ဆိုင်မှုဝယ်ယူခြင်းကိုတွားပြီးတော့ assets ကနေပြီးတော့ passive income ဝင်ငွေပြန်ရခြင်းစီကနေတွားပြီးတော့ဝင်ငွေပုံမှန်များပြားလာခြင်းဖြစ်ပါတယ်။တော့ချက်အနေနဲ့ကတော့ချမ်းသာခြင်း assets ကဏ္ဍကိုတိစောက်ဖို့နဲ့ liabilities ကဏ္ဍကိုလျှော့ချဖို့လိုအပ်ပါတယ်။အခန်း3ကိုယ်ပိုင်စီးပွားရေးကိုစိတ်ဆွဲမှတ်ထားပါ။ချမ်းသာရဲ့ဖေဖေကတင်အလုပ်ကိုင်နဲ့အသည့်စီးပွားရေးကိုခွဲခြားထားပါလို့ဆိုခဲ့ပါတယ်။လူများစုကသူတို့ရဲ့အလုပ်ကိုင်အတွက်အလုပ်လုပ်ကြပါတယ်။ဒါပေမဲ့တတိယချမ်းသာရဲ့သူတွေကတော့သူတို့ရဲ့ကိုယ်ပိုင် assets တွေကနေဝင်ငွေရရှိမဲ့စီးပွားရေးစနစ်ကိုတိစောက်ဖို့အာရုံစိုက်ပါတယ်။တင်ဟာဆရာဝန်ဖြစ်စေအင်ဂျင်နီယာဖြစ်စေအဲ့ဒီအလုပ်ကတင်ရဲ့အသက်မွေးဝမ်းကြောင်းပါ။ဒါပေမဲ့ငွေကြေးလွတ်လပ်မှုအတွက်တင်လုပ်ရမှာကကိုယ့်ရဲ့ assets ဥပမာအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုစာရေးသားခြင်းအစုရှယ်ယာတွေကိုဂရုစိုက်ဖို့ပါပဲ။ဒီဝင်ငွေတွေကနေရရှိတဲ့အရာကနေပြီးတော့တင်ရဲ့လောက်ဝင်ငွေကုန်ကျစရိတ်တွေကိုကာမိတဲ့အခါတင်ငွေကြေးလွတ်လပ်သွားပြီလို့ဆိုနိုင်ပါတယ်။အခန်းလေးအခွန်စနစ်နဲ့ corporation ရဲ့အစွမ်းဒီခန်းကတော့ကျောင်းမှာလုံးဝမသင်ခဲ့ရတဲ့အကြောင်းအရာပါ။ Robert Kiyosaki ကအခွန်စနစ်ဟာဆင်းရဲတဲ့သူတွေနဲ့လူလက်တန်းသားတွေကိုပိုပြီးထိခိုက်စေတယ်လို့ထောက်ပြပါတယ်။ဝန်ထမ်းများကဝင်ငွေလာတာရပြီးမှအခွန်ဆောင်ရပါတယ်။စီးပွားရေးလုပ်ငန်းရှင်များ corporation ကတော့အရင်ဆုံးကုန်ကျစရိတ်တွေကိုနှုတ်ပြီးမှအကျန်တဲ့အမြတ်ပေါ်မှာဒါအခွန်ဆောင်ရပါတယ်။ဒါကြောင့်သူတို့ကဥပဒေပေါင်းအတွင်းကအခွင့်အရေးတွေနဲ့အခွန်ကိုနည်းအောင်လျှော့ချနိုင်တဲ့နည်းလမ်းများစွာရှိပါတယ်။ချမ်းသာတဲ့သူတွေကဥပဒေဆိုင်ရာအကြံဉာဏ်တွေကိုရယူပြီး corporation ဖွဲ့စည်းပုံကိုအသုံးပြုကသူတို့ရဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ခြင်းရင်းနှီးမြှုပ်နှံမှုခွင့်ရများရယူခြင်းတို့လှုံ့ဆော်ကြပါတယ်။ဒါကြောင့်ဥပဒေနဲ့အခွန်စနစ်ကြောင့်လေ့လာခြင်းဟာလည်းငွေကြေးပညာရဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်။အခန်း5ငွေကိုတည်ထွင်ဖန်တီးပါ။ချမ်းသာရဲ့ဖေဖေကအစာရေးသူကိုပတ်စံရဖို့အတွက်အခွင့်အရေးကိုစောင့်မနေပဲကိုယ်တိုင်ဖန်တီးရဖို့သင်ပေးခဲ့ပါတယ်။ဒီလိုလုပ်နိုင်ဖို့အတွက်ဘဏ္ဍာရေးဆိုင်ရာ IQ ကိုမြင့်တင်ဖို့လိုအပ်ပါတယ်။ Financial IQ မှာအဓိကအပိုင်းလေးပိုင်းပါဝင်ပါတယ်။ငွေရှာနိုင်စွမ်းရင်းနှီးမြှုပ်နှံနိုင်စွမ်းစိတ်ရင်းအင်းပညာဥပဒေပိုင်းဆိုင်ရာနားလည်မှုချမ်းသာခြင်းရှုံးနိမ့်မှာမကြောက်ပဲစွန့်စားရပါမယ်။တည်ယူမှုကနေရက်တက်မသွားပဲကိုယ့်ရဲ့အတွေးအမြင်ကိုပြောင်းလဲဖို့နဲ့အခွင့်အရေးတွေကိုတွေ့အောင်ရှာပြီးအကောင့်ထဲပေါ်ရဲဖို့လိုအပ်ပါတယ်။
ဒီကုန်းကျုံနဲ့ရေးချင်းသောသင်ခန်းစာ၃ခုကိုပြောချင်ပါတယ်။စာအုပ်ရဲ့နှစ်ချုပ်ကတော့လစာအတွက်အလုပ်လုပ်နေတဲ့ဘဝကနေလွတ်မြောက်ဖို့ဖြစ်ပြီးအဲ့ဒီလိုလွတ်မြောက်ဖို့အတွက်အဓိကသင်ခန်းစာ၃ခုကိုအခုပဲစတင်လိုက်နာနိုင်ပါတယ်။ငွေအတွက်အလုပ်လုပ်ခြင်းကိုရပ်ပါ။ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကနေပတ်စစ်အင်တန်းရအောင်လုပ်ပါ။ assets နဲ့ liabilities ကိုခွဲခြားပါ။အိမ်ကားအကျွေးတွေက assets တွေမဟုတ်ဘဲနဲ့ liabilities ဖြစ်နေတာကိုသတိထားပြီးဝင်ငွေဝင်စေမဲ့ပိုင်ဆိုင်မှုတွေကိုသာဝယ်ယူစုဆောင်ပါငွေကြေးပညာအမြဲလေ့လာပါစာအုပ်တွေဖတ်ပါသင်တန်းတွေတက်ပါကိုယ့်ရဲ့အုံနောက်ထဲကိုရင်းနှီးမြှုပ်နှံပါအပိတ်အနေနဲ့ကတော့ဒီ rich dad poor dad ရဲ့သင်ခန်းစာတွေကတည့်ရဘဝနဲ့ငွေကြေးအနာဂတ်ပြောင်းလဲပေးနိုင်မယ်လို့ယုံကြည်ပါတယ်ဒီဗီဒီယိုကတင့်တော်အကျိုးရှိရဆိုရင် like ပေးပြီးတကယ်ချင်းတွေကို share လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျမတို့ရဲ့နောက်ထပ်ဗီဒီယိုတွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ subscribe လုပ်ထားဖို့မမေ့ပါနဲ့အောင်နော်ကျေးဇူးတင်ပါတယ်ရှင်